သူများတစ်လရှာတဲ့ငွေကိုတမနက်ထဲရှာနေတာသူများတစ်နှစ်ရှာတဲ့ငွေကိုကတစ်လတည်းနဲ့ရှာနေတာသူများ2လ3လရှာတဲ့ငွေကိုကနာရီပိုင်းတွင်းရှာနေတာအဲ့ဒါတွေကလေကံကောင်းလို့ရတာတွေမဟုတ်ဘူးဗျညံကောင်းလို့ရတာတွေပေါ့နော်လူလောကမှာကံညာဝရိယဆိုပြီးတော့3ခုရှိတယ်အဲ့ဒီ3ခုမှာကံကောင်းတဲ့ယုံနဲ့မရညာနဲ့ဝရိယနဲ့ပါကောင်းမှသူများထက်ကိုပို့ပြီးတော့မှအဆင်ပြေတာဆင်းရဲတဲ့ဆိုတာဆင်းရဲရတဲ့အကြောင်းရင်းရှိတယ်ချမ်းသာတဲ့ဆိုတာလည်းချမ်းသာရတဲ့အကြောင်းရင်းရှိတယ်ဒါပေမဲ့အဲ့ဒီလိုချမ်းသာတဲ့ဆင်းရဲတဲ့ဆိုတဲ့နေရာမှာလဲကုသိုလ်အကုသိုလ်ဆိုတဲ့ဥစ္စာကိုလည်းရှိတယ်ချမ်းသာတဲ့သူတွေအကုသိုလ်အလုံးလုံးနေတာမဟုတ်သလိုဆင်းရဲတဲ့သူတွေကလည်းကုသိုလ်အလုံးလုံးနေတာမဟုတ်ဘူးဆိုတော့အဲ့ဒီလိုလေးရှိရနော်ဘာလဲဆိုတော့အမတို့ကံညာဝရိယ3ခုစုံမှအဆင်ပြေတာအောင်မြင်တာချမ်းသာတာနော်အဲ့ဒီလိုလေးရှိတယ်အဲ့တော့အစင်မပြေဘူးအစင်ကမပြေဘူးဒါပေမဲ့တီးခတ်နိုင်စွမ်းမရှိဘူးကြမ်းကြမ်းခံနိုင်စွမ်းမရှိဘူးဆိုလို့ရှင်လေအောင်မြင်တဲ့သူပျော်ရွှင်တဲ့သူအစင်ပြေတဲ့သူဖြစ်မှာမဟုတ်တချို့စင်ရနေတယ်ဆိုတာကဘာလဲဆိုတော့စင်ကြေစင်လက်စင်ရွက်အရမ်းများတာဟိုမှာဆိုမနေနိုင်ဘူးဒါနဲ့ဆိုမစားနိုင်ဘူးဒါဆိုရင်မလုပ်နိုင်ဘူးဒီလိုကြီးကတော့မလုပ်ချင်ဘူးအဲ့ဒီလိုမျိုးစင်ကြေစင်လက်တွေပေါ့နော်အဲ့ဒီလိုတွေများတာကြောင့်အဲ့ဒီလိုတွေများတာကြောင့်အဆင်မပြေဖြစ်တာတကယ်တမ်းအဲ့ဒါတွေကိုကြော်လွန်လိုက်ပြီလားဆိုလို့ရှင်အဆင်ပြေတဲ့တနေ့ရောက်လာမှာဥပမာအမပေါ့အခုဆိုအမဆိုရင်လုံးဝဆင်ခြင်မပေးဘူးလုံးဝမညီတွားဘူးကိုဖြစ်တယ်မလားကိုဖြစ်တယ်ကိုခံတယ်ကိုခံစားရတဲ့ခါကျရင်ကိုလုံးလိုက်လို့အကျိုးကျေးဇူးတွေခံစားရရင်တော့ပိသားစုတွေမျှဝေပြီးတော့ပေးခံစားတယ်ဒါကလေဘယ်သူမှချီကျူးချင်းချီကျူးမချီကျူးချင်းနေကိုချီကျူးရတဲ့အချက်လက်ပဲအစင်မပြေတဲ့သူအစင်ပြေလာဖို့မအောင်မြင်တဲ့သူအောင်မြင်လာဖို့အဲ့ဒီလိုမျိုးတွေကဘာတွေလိုအပ်လာလဲဆိုလို့ရှင်အတွေးလေးတစ်ချက်ကလေးပြောင်းသွားယုံနဲ့စိတ်ကလေးတစ်ချက်ပြောင်းသွားယုံနဲ့ရသွားတဲ့အခွင့်အရေးတွေအမဆက်ချင်းတော့ငါဆိုရင်အမလေးဘယ်အချိန်မှညံပွင့်နေမှတော့ညံပွင့်နေဆိုတာအဲ့ဒါပေါ့နော်40လေးကြော်လာမှညံပွင့်သွားတာအဲ့ဒီညံပွင့်သွားတဲ့အချိန်မှာဘာလဲဆိုမကြီးတော့စင်ကြင်မပေးတော့စင်ကြင်မပေးတော့အသက်ထက်ဆုံးဆိုဘာလို့လဲဆိုတော့ခါကြတော့အမတို့အလုပ်လုပ်တဲ့နေရာမှာပေါ့အလုပ်လုပ်တဲ့နေရာမှာဝန်ဆောင်မှုပေးတဲ့လုပ်ငန်းပဲဖြစ်ဖြစ်နော်ဈေးရောင်းတဲ့လုပ်ငန်းပဲဖြစ်ဖြစ်ဝန်ဆောင်မှုပေးတဲ့လုပ်ငန်းပဲဖြစ်ဖြစ်ဘယ်လုပ်ငန်းမဆိုပေါ့နော်ဘယ်လုပ်ငန်းမဆိုပေါ့ကိုလာပတ်သက်တဲ့သူတွေကကိုယ့်ရဲ့အစင်မပြေတာတွေကိုကြားချင်တဲ့သူတွေမဟုတ်ကိုယ့်ရဲ့အစင်မပြေတာတွေကိုသူတို့ညီးပြစရာမလိုကိုယ့်အစင်မပြေတာကိုယ့်ကိစ္စကိုယ့်စီကိုလာပြီးတော့မှအလုပ်အပ်တဲ့သူတွေကလင်းရမယ်ဖြစ်ဖြစ်အခုအမဆိုရင်တင်တန်းပေးတာဆိုတော့တင်တန်းသားပဲဖြစ်ဖြစ်သူတို့အမစီကိုတင်တန်းလက်တက်တယ်ဆိုတာကအမနာညီးတဲ့အတန်ကိုကြားချင်လို့မဟုတ်ပြီးလို့ရှိရင်တခုခုလုပ်ချင်တယ်ဆိုလို့ရှိရင်မဖြစ်နိုင်ဘူးဆိုတဲ့စကားကိုကြားချင်လို့မဟုတ်အဲ့တော့အမတို့ကဘာလဲဆိုညီးပြတာတွေစင်ချေပေးတာတွေကိုလုံးဝမလုံးမိဖို့ပဲလို့တယ်အဲကြောင့်မလို့အမတို့ကအခုနောက်ပိုင်းဆိုရင်အောင်မြင်ခြင်းလားအဆင်ပြေခြင်းလားအဲ့ဒါဆိုလို့ရှိရင်စင်ချေမပေးနဲ့မညီညွတ်နဲ့ကြိတ်ခံရင်ဗာလဲအောင်မြင်ပါ